ตาไม่เอาไม่ต้องไปเอาอะไรก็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 
လည်းမွေးနေ့ကိုလုပ်ပေးခြင်းတယ်ကျွန်တော်လည်းမွေးနေ့ပြီးသွားတော့ဒီကအဖွဲသားတွေကြွေးခြင်းတယ်ဆိုတော့နှစ်ယောက်ပေါင်းပြီးတော့အချင်းယုံလိုက်တာမွေးနေ့လာတဲ့လူတွေအားနာလာတာတခါလာရင်တယောက်ကမွေးနေ့ကိုနှစ်ယောက်ဆိုတော့နှစ်ခုစီပေးရသူတို့တော့မကြိုက်ဘူးပေါ့အမှတ်တရတော့အဲ့ဘွဲကကိုယ်တိုင်စီစဉ်တာချူလေးကသူကမအားဘူးသူကားရိုက်နေအဲ့နေ့ကကျွန်တော်တနေ့ကိုမပါဘူးမပါတဲ့အတွက်ကြောင့်အဲ့ဘွဲတစ်ခုလုံးကိုယ့်ကိုစီစဉ်တယ် decoration ကစအမြန်လောက်ရတာကျူလေးနဲ့ကကျွန်တော်ဟိုးကျင်နေရလေအရန်ခင်နေသူတက်တော့ရိုက်တော့ကျွန်တော်စခေါ်တော့ကျွန်တော်မရိုက်ဘူးဒါပေမဲ့သူရိုက်ဆိုတော့ပျော်ဖို့ကောင်းတယ်လေဒါကြီးတော့တယောက်နဲ့ပြန်ကြည့်ပြီးတော့ရည်ရလို့ဆိုပြီးတော့လုံရင်လည်းအဲ့လိုရိုက်ဖြစ်သွားတာပီတီပေါ့နော်ကိုကကိုကြည့်နေတဲ့တော့တခါကျရည်ရတာပေါ့နော်ချူလေးကလည်းရည်ရတယ်တော်တယ်ဆိုတော့ရည်ရတော့ပြိသက်လည်းပျော်မှာပေါ့အဲ့လိုပျော်တဲ့ဟာလေးကကျွန်တော်တို့ပို့ပြီးတော့အဲ့တော့ပါခံစားပြီးထက်ပျော်တာပေါ့ဟုတ်အဓိကကျွန်တော်နဲ့မချူလေးနဲ့အဲ့လိုရိုက်နေတယ်အုပ်စလိုက်ရိုက်မယ်ဆိုတော့မသူကလည်းမဟုတ်စားတာမသူဝင်လိုက်တော့ပါ냐ဆိုပြီးတော့မသူကလည်းအရန်ခင်မကောင်းတယ်ကျွန်တော်နဲ့ဦးဝင်နေတဲ့ဆုံရကကို့အမအရင်လို့အရန်ပျော်ရွှင်နေကြတာဆိုတော့တော်လေးလိုက်စော့တယ်အဲ့လိုတယောက်တည်းကတော့မရှိဘူးဒါပေမဲ့အဲ့လိုတကယ်ချင်းပေါင်းသင်းနေတဲ့ကို့အရန်ပျော်နေတဲ့အချိန်မျိုးတွေကြလို့ရှိရင်တော့အဲ့လိုရိုက်ဖြစ်ဖို့ရှိတယ်